ဒီမြတ်ကျေးဇူးဆက်ဟောကြားရမည်တရားကားတော်မိဒါနဝကသံယုတ်ပါဠိတော်ပရိသတ်သမုတ်မာရကနဲ့သေသနာယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ကန်းဤပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာဒီကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဗုဒ္ဓဘာသာ၅မြို့နှင့်သစ္စာ၄ပါးပရိစ္ဆေသမုပ္ပါဒရားတော်ဤတရားတော်ကြီးကိုမှတ်များကိုအာယုန်တပါးစိတ်မသွားပဲဆက်လက်နာယူမှတ်တမ်းနိုင်ကြပါပြီတို့အားလုံး ယောဂိယပေါင်းသူတော်ကောင်းတို့ဗုဒ္ဓဘာသာရဲ့လို့ဖြစ်လာရဲ့ကိုကိုွယ်တဲ့ဘာသာတရားနဲ့ကိုကိုွယ်ဥဒိဋ္ဌာတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့အကြောင်းကိုတော့ကောင်းကောင်းကြီးနားလည်ထားဖို့မတင်ဘူးလားတင်သလားတင်ပါရဲ့ဗျာဒါဖြင့် ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟူ၍ဂစ္ဆာမိစိက္ခပါဤဘုရားကိုကိုးကွယ်ရာဟူ၍စိက္ခပါဤဓမ္မတရားတော်များကိုတရဏံကိုးကွယ်ရာဟူ၍ဂစ္ဆာမိစိက္ခပါဤတန်ခါတန်ခါတော်များကိုတရဏံကိုးကွယ်ရာဟူ၍ဂစ္ဆာမိစိက္ခပါဤဒီသုံးခုဒါနေ့တိုင်းဆိုနေကြတယ်နော်အဲ့တော့ကောင်းပြီ ခရစ်ယာန်ကလည်းမိမိအစ္စလာမ်ကလည်းမိမိဘာသာဝိမု ക്തി ကလည်းမိမိကလေးသူငယ်သားငယ်သားမိငယ်တွေကလည်းမိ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 ဖြစ်ဖြစ်ဥဒတော်ကိုကိုမမသားတို့ကိုနေတိုင်းဗုဒ္ဓံတရဏံဂစ္ဆာမိဘုရားကိုကိုးကွယ်ပါဤလို့ဆိုခိုင်းနေတယ်ဒါဖြစ်လို့သားတို့ကိုဘုရားကိုကိုးကွယ်ရတာလေမိမိ ဗုဒ္ဓံတရဏံဂစ္ဆာမိမြတ်စွာဘုရားအန္တရဏံကိုးကွယ်ရာဟူရေဂစ္ဆာမိစိက္ခပါဤဘုရားကိုကိုးကွယ်ရာဟူရေစိက္ခပါဤဘုရားဘာဖြစ်လို့ဘုရားကိုကိုးကွယ်ရာဟူရေစိက္ခရတာလဲဘာဖြစ်လို့ဘုရားကိုကိုးကွယ်ရတာလဲအဲ့လိုများမေးခဲ့ရင်အခုလုံးလေးငင်းငင်းနေကြပေါ့တိတလုံလုံနဲ့မတိတာဆင်းစားကြည့်ကြ တကယ်တိတယ်လို့လည်းမသိတာဟုတ်လားတကယ်ကမေးကြည့်အာမေးကြည့်ဖြစ်သွားတယ်ဗျမင်းကိုစူနေတာတော့ဒါဗုဒ္ဓံတရဏံကိစ္စမင်းများစွာဘုရားကိုကိုယ်ွယ်ပါဤမေးလိုက်ပြီခရစ်ယာန်ကကဲကောင်းမေးကြည့်ကြလို့ဘုရားဘာလို့ကိုယ်ွယ်တာအမင်းတို့ကမင်းတို့ဘုရားဘာလို့ကိုယ်တာဟာငါတို့ဘုရားငါတို့ကိုနေရာတကာကိုဖန်ဆင်းတယ်ကွာငါတို့ကိုဖန်ဆင်းပေးလို့ငါတို့ကကျေးဇူးရှင်ဆိုတော့ငါတို့ကကိုယ်ွ
ဟဲ့မှတ်တာမှတ်တာပေါ့နော်ဆိုလိုတာကလေနှိမ့်တာမဟုတ်ဘူးအစင်းမြင့်တဲ့ဗုဒ္ဓဘာသာအတွေးအခေါ်ယူဆတွေရစေခြင်းလို့အော်တို့တိမလားလို့ကိုကိုကိုတိတယ်လို့ထင်ခဲ့တဲ့အရာတွေဟာမတိသေးပါလားဆိုတာကိုကိုကိုလက်ခံလာရင်သိကျင်ပါမယ်ဗျာမတိသေးတဲ့အရာကိုကိုကိုတိတယ်လို့ထင်နေတဲ့အရာဝတ္ထုမှန်တယ်ဗျာတိအောင်နောက်ထပ်ဘယ်တော့မှမကြိုးစားတော့ဘူးအော်ကိုမတိသေးပါလားဆိုတဲ့အရာဝတ္ထုကိုမတိသေးဘူးလို့လက်ခံလိုက်မှသိကျင်တဲ့စိတ်တွေကပေါ်လာတာအဲ့လိုပေါ်လာအောင်လို့ရှိကအာမိတ်တိဟောရတယ်လို့မှန်ဟုတ်ပြီနော်ဒါဖြင့်ဖယားရှင်ကိုတော်မြတ်ကြီးဖယားအဖြစ်ကိုရအောင်ယူလာတယ်ဆိုတာကစဉ်းစားကြည့်လေတခြားကလွတ်ကျင်လို့လားအိုနာတေကလွတ်ကျင်လို့လားအိုနာတေကလွတ်ကျင်လို့ပါဗျာအလောင်းတော်သိက္ခာတ္တမေတ္တာတောထွက်မယ်ဆိုတော့နမိတ်ကြီးပဲနှပါမြင်တယ်ဒါတွေလည်းပြောကြည့်တတ်မှာဟုတ်သူဩသူနာသူတေယဟန်နမိတ်ကြီးပဲနှပါလေအိုနာနမိတ်ကြီး၄ပါးတည်းကအိုနာတေကြီးမြင်ပြီးတော့သူအလောင်းတော်သိက္ခာတ္တမေတ္တာတန်ဝေကညံမရဘူးလားတန်ဝေကညံနဲ့ရပြီးတော့မှတောထွက်အာလာရဥဒကတို့နဲ့မတွေ့ဘူးလားအာလာရဥဒကတို့စီမံနိနာနိတိယယူလိုက်တော့လောကီလောကုတ်လောကီဇန်ဆိုတဲ့ရူပဇန်အတ္တဇန်လေးမရောက်လာရလားရပါတာဗုဒ္ဓဝင်လေးပဲပြောတာနော်ဒါလာခဲ့တဲ့လမ်းကြောင်းလေးပြန်ကြည့်သူတကယ်တောထွက်လာတာကအိုနာတိလွတ်ခြင်းလား
ဘယ်ကလွတ်ချင်လို့လဲဥနာပေကလွတ်ချင်လို့တွတ်ထွက်တယ်တွတ်တော့အာလာရဥဒကာရနဲ့သူတွေ့တယ်ဒါအလုံးတိကိတာပဲနော်ဒီလိုလေးအခြေခံလေးနဲ့တိကိတာအကြောင်းအရာလေးနဲ့တင်ပြတော့ပုံမှတ်မိတယ်ပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာတွေ့တဲ့အခါကျတော့မှနိနာနေတရားယူလိုက်တော့ကျင့်လိုက်တဲ့အခါကျသူ့မှာရှေ့ကဘာ40နောက်ကဘာ40သာအပြင်းနေရအောင်လားသာပြန်မိုးပြန်ဟုတ်လားလေပေါ်မှာလမ်းလျှောက်နိုင်တဲ့ရေပေါ်မှာလမ်းလျှောက်နိုင်ဟုတ်ပြီနော်ဒီအပိန်းင်းလေးဒီစမ်းလေးရပြီတဲ့အခါကျတော့ဟာဒီပုဂ္ဂိုလ်တော်တော်ညံထက်တဲ့ပုဂ္ဂိုလ်ပဲအာလာရနဲ့ဥဒကာတို့ကလည်းအတင့်ဘဲမှမသွားနဲ့ဒီမှာပဲလက်ထောက်အဓိကအနေနဲ့နောက်ထပ်လာမဲ့တတိတွေကိုတင်တန်းနှိပြပြပါတော့နေပါအောင်ဆရာကြီးတို့ပြီးတဲ့နေ့ကအကုန်မဲ့လားအကုန်မိတာအကုန်မဲ့ဒါဖြင့်ဒီဇန်ပြန်နိုင်တဲ့အစက်ဇန်ပြန်လဲဆိုတာတခြားရဲ့တတိလားတမထားရဲ့တတိလားတမထားရဲ့တတိပါဗျာဒါတစ်ချက်တည်းထားခဲ့ဘာရဲ့တတိတော့တမထားရဲ့တတိပါဗျာကောင်းပြီဆရာကြီးတို့ဇန်ပြန်နိုင်တဲ့အစက်ဒီဟုတ်အဲ့ဒီဇန်ပြန်နိုင်လို့ရှိရင်ဒီတမထားရဲ့အကျိုးပေးဟာမေဘီတမထရဲ့အကျိုးပေးရဲ့လမ်းဆုံးပန်းတိုက်တာဒါလေမိမိဒီဇံနဲ့အပိညာနဲ့တမထနဲ့သိရင်ဘာအကျိုးပေးမှာလဲ။ဩငါရှင်ရဲ့ဟဲ့ဒီဇံတမထနဲ့သိရင်ဓမ္မခန္ဓာရမယ်။ဟောဘာခန္ဓာရမယ်။ဓမ္မခန္ဓာရမှာပေါ့လေ။ဟာဒါဓမ္မခန္ဓာရရင်ကိုနာသိလက်ပလား။ဟောဘုရားဖရာအလောင်းတော်ကမေးတာဗျာ။ဘုရားလောင်းတော်ကမိတော့အာလာရနဲ့ဥဒကကအခုယောဂီသူတော်စညာဖြည့်တယ်လို့ပဲပေါ့ဓမ္မခန္ဓာမှာကဩနာတိလွတ်ရလားလွတ်ပါဘူးဗျာသူလာတဲ့ယူရချက်ကဩနာတိလွတ်ခြင်းလို့သူလာတဲ့ယူရချက်ကဩနာတိအာလာရဥဒကတို့ပြေးနေတဲ့မိနာနေတရားတမထကဩနာတိလွတ်ပါလားလွတ်ပါဘူးဗျာမလွတ်တော့သူ့ရဲ့စန္ဒနဲ့ယူရချက်နဲ့ကကိုက်ရလားမကိုက်တော့အဲ့ဒီညမှာဗုဒ္ဓတိုင်တိုင်းနေသလားနေပါဘူးဗျာမနေတော့တောဆက်ထွက်တယ်လीဟုတ်ပါဘူးဗျာအဲ့တော့တစ္ဆာတိဖို့ချင်းလာတယ်အဲ့တော့တစ္ဆာတိဖို့ချင်းမိမဲ့လဲမတိအောင်ဖုံးလာတာဘယ်လိုတော့ဝိဇ္ဇာအော်အဲ့ကြရမှာလीဝိဇ္ဇာဥဒ္ဓပါလीတစ္ဆာတိတဲ့ညာရင်နဲ့အင်းတော့မှမတိအောင်ဖုံးတာတဲ့အဝိဇ္ဇာကကွာတာအဲ့လိုတော့ကြရလားအဲ့ဒါကြောင့်လို့ဝိဇ္ဇာဥဒ္ဓပါလीညာနံဥဒ္ဓပါလीဒီလိုလာတာဟုတ်ဗျာအဲ့တော့သစ္စာမသိရင်ဒုရကဓမ္မတွေသစ္စာမသိလို့ရှိရင်မသိတဲ့အလျောက်ကိုလုံးတဲ့အလုပ်ပေါ်မှာမှန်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 အမှားအမှန်ကိုမချိန်ထိုးနိုင်တဲ့ပုဂ္ဂိုလ်မှန်တယ်မြတ်ကိုလုံးတဲ့အလုပ်ကိုကိုမตายရောလားตายရမလားဟုတ်ပါဘူးဗျာตายရတာတခြားလားတဏ္ဏလားဟုတ်ပါဘူးမှန်တာလို့လည်းตายရမလားမမှန်တာလို့လည်းตายရတာဘယ်သူတို့တဏ္ဏဒါကြောင့်မလို့တတ္တရာတတ္တရာအဘိနန္ဒိနီတော်ကြိုင်လားတတရတတရအဖိနန္ဒီနေတဲ့အချင်းချင်းကိုလုတ်တာကောင်းကောင်းမကောင်းကောင်းမဖြစ်နာတော့ตายာတချို့အချင်းမားတွေချင်းပြီးตายာနေတာလည်းမရှိဘူးလားတချို့ချင်းနဲ့ချင်းတွေကတမထမမတိဝိပဿနာမမတိချင်းစိတ်တွေမကွဲပဲနဲ့ကွက်နဲ့ကိုဘယ်သူမှပြင်ပိတ်လို့မရအောင်ဆွဲဆွဲလန်းလန်းနဲ့ตายာနေတာလည်းမရှိလားရှိသလားအေးအဲ့တော့အမှန်မတိပဲနဲ့ตายာနေတာမှန်တယ်မြတ်တိတိတိအတ္တကိုမတိပဲနဲ့ချင်းနေတာမှန်တယ်မြတ်တိတိတရားတော်မတိတာဘူးတို့ဝိဇ္ဇာချင့်တာကသင်္ခါရတိတိတရားတော်ကိုအမှန်တိုင်းမတိတာကဝိဇ္ဇာချင့်တာကသင်္ခါရဟောအဝိဇ္ဇာသစ္စယာသင်္ခါရဒါကြည့်ပါအဝိဇ္ဇာသစ္စယာသင်္ခါရကောင်းပြီအဲ့လိုချင့်နေကြတဲ့သစ္စာမတိပဲရမ်းချင်းနဲ့အချင်းမှန်တည်းဗာသစ္စာပွားတာလေဘုရားရှင်ကိုရောမြတ်ကိုရောတိုင်းတော်ဘယ်နဲ့နဲ့ပွားခဲ့တာဟောနောက်ကြရမှာတံကောပဏိတံဒုက္ခသမုဒယအရိယသစ္စာပဟာတပ္ပန္တိမေဘိကဝေဘုံဘေနနုတုတေတုဓမ္မေသောသကုံဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအလောကောဥဒ္ဓဘာတိသူကိုယ်တိုင်ပဲခရီးသမုဒိယတစ္ဆာကိုရဲရဲကြီးမပယ်ဘူးလားပယ်ခဲ့လားပယ်ပါဗျာဒုက္ခတစ္ဆာကိုအမှန်လဲတိလဲတိရောသမုဒိယတစ္ဆာကိုဘာလို့တာလဲပယ်ပါဗျာအချင်းခံနိုင်ငါဒီသမုဒိယတစ္ဆာကိုတိတိတဲ့ကြီးတပြိုင်တည်းပယ်နိုင်ဤထိုခံနိုင်ငါဒီဖျားဖြစ်ပြီလူကြီးဝန်ခံဤသမုဒိယတစ္ဆာကိုပယ်မှတာလေပယ်နိုင်မှတာလေဘာဖြစ်ပြီလို့ဝန်ခံတာလဲဒုရကာရမတွေလည်းဗုဒ္ဓဘာသာစစ်စစ်ဖြစ်ခြင်းနဲ့ဆိုရင်ဘယ်တစ္ဆာကိုပယ်နိုင်အောင်ကြိုးစားရလဲ
别的啥个拜拜的样了呀没哦，大便，都干的啥个拜拜的，都里亚的啥个拜拜啊？苏州呢拜啦啦，吉米拜啦啦，吉米拜啦。大便，今年咋的吃了没干的啥啦？哦，大家们都当个不认真。都看你罗达嘎米尼巴蒂巴达阿里亚的山都看你罗达呀嘎米尼巴蒂巴达阿里亚的山是那个没看的啥不觉得把这啥嘞没看的啥不觉得都看阿里亚当个本地人都看你罗达嘎米尼巴蒂巴达阿里亚的山这是嘎达班巴威达班的美贝克威巴威达班巴米亚的地上ဘာဝေတ္တပါစွာပါတယ်လေ။ဒါဖြင့်ဒုရကဓမ္မတွေကဗုဒ္ဓဘာသာစစ်စစ်ဖြစ်ချင်နေဆိုရင်ခန္ဓာပေါ်ဗာရအောင်လုပ်ရမယ်။အဲဒီအဲ့လိုခန္ဓာညာရအောင်ပွားများလိုက်တဲ့အလုပ်ဒီမကသစ္စာပွားတဲ့အလုပ်ဘာလို့လဲ။မကသစ္စာပွားတဲ့အလုပ်ဒါဖြင့်မှတ်ထားမှတ်ထားအလုပ်ခန္ဓာကဖြစ်ပြက်ရှုတဲ့ညာကမက်ဖြစ်ပြက်မြင်ရင်ဘာသစ္စာလဲမကသစ္စာဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာမြင်တဲ့သိတဲ့ညာကမကသစ္စာမြင်တယ်သိတယ်ဆိုတာဆူတောင်းနဲ့သိတာလားပွားများလို့သိတာလားပွားများလို့သိတာလားဒါဖြင့်အဲ့ဒီလိုမကသစ္စာပွားများရတဲ့ဝိပဿနာအလုပ်ခရစ်ယာန်မှာရှိသလားဟဲ့ရှိပါဘူးဗျာအစ္စလာမ်မှာရှိသလားဟဲ့ရှိပါဘူးဗျာဂျိမ်းမဟာမေရီအခြားခြားသောဘာသာတွေမှာရှိသလားဟဲ့ရှိပါဘူးဗျာဒါဖြင့်ဝိပဿနာနဲ့တစ္ဆာတရားဘယ်ဘာသာဝင်မှာလဲရှိတာလဲဟဲ့ဘုရားဘာသာဝင်ပါဗျာဒုရကဓမ္မတွေကဘယ်ဘာသာဝင်နေတော့ဘုရားဘာသာဝင်ပါဗျာရှိပါလားဟဲ့ရှိပါဘူးဗျာနောက်ကယောဂီတို့ရေဘုရားဘာသာများဖြစ်ပါလားဟဲ့ဖြစ်အောင်ဘယ်နည်းရဲ့ကြိုးစားမှာတော့ခொနည်းရတဲ့တော့မလုပ်ဘူးတက်တက်လုံးလို့ဒါခொနည်းရထဲတော့ဈေးဆက်ကဲဖြစ်ပြက်မဲ့ gain မှာဝိပဿနာရှုမှတို့ဟာဗုဒ္ဓဘာသာစစ်စစ်ဖြစ်မှာဟုတ်ပြီနော်ဟုတ်ပြီလေချိန်ကြည့်လေခရစ်ယာန်မှဒီအချက်မရှိဘူးလေအစ္စလာမ်မှာရှိပါဘူးဗျာဂျိမ်းမဟာမေဒီမှာရှိပါဘူးဗျာကျန်တဲ့ဒါနတိလသမထတွေခရစ်ယာန်အစ္စလာမ်ဂျိမ်းမဟာမေဒီမှာမရှိလားရှိသလားရှိပါဘူးဗျာဟဲ့ဝိပဿနာကြတော့သူတို့မှရှိရဲ့လားရှိပါဘူးဗျာဒါကြောင့်သူတို့တက်သားခြင်းဒီအလုပ်ပဲရှိတော့တယ်ဗျာရှိပါဘူးဗျာအားတော့သဘောကျရဲ့လားရှိပါဘူးဗျာဒါကြောင့်မလို့ဒီအလုပ်ကိုတကယ်လွတ်လိုက်လို့မကသစ္စာပွားလို့သမုဒယသစ္စာကိုပယ်နိုင်ရင်တခြားရမှာလားနိဗ္ဗာန်ရမှာလားဒါပေမဲ့နိဗ္ဗာန်ရရင်ဩနာတေကဘာဖြစ်ပြီလဲလောကကြီးဩနာတေကဘာဖြစ်ပြီလဲလောကကြီးဒါပေမဲ့ဒုဗေယရှိကိုတော်မြတ်ကြီးဒီသူကိုယ်တိုင်လည်းဩနာတေကလွတ်အောင်မကြိုးစားလားကြိုးစားလားကြိုးစားတယ်နော်ဒါပေမဲ့သူကိုယ်တိုင်လည်းဩနာတေကလွတ်အောင်ကြိုးစားတယ်လို့ဓမ္မဝိနည်းတတ္တဝါတွေကကိုလည်းပဲဩနာတေလက်ကနေလွတ်အောင်သူဒီတရားရည်အမြိုက်စိတ်နဲ့မတိုက်ကျူးလားတိုက်ကျူးခဲ့သလားတိုက်ကျူးပါဗျာဒါဖြင့်ဩနာတေရဲ့လွတ်ရာဒီတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနိဗ္ဗာန်ကိုရောက်ချင်ရင်တခြားသစ္စာပွားရမလားမေတ္တာသစ္စာပွားရမလားမေတ္တာသစ္စာပွားရမလားဒါနဲ့မေတ္တာသစ္စာပွားချင်ရင်တခြားကိုကြည်ရမလားသမှုဒုက္ခသစ္စာကိုကြည်ရမလားကဲဒါဖြင့်ယောဂီတို့ဘုန်းကြီးတို့အခုရထားတာခန္ဓာဘယ်နှပါတော့ခန္ဓာပါဗျာဟောဒီလာတော့မဲစားတော့မဲခန္ဓာ၅ပါးအတိတ်မှလားပစ္စုပန်မှလားကြောရမယ်နော်ဗမာခန္ဓာပစ္စုပန်ဆိုပရိစ္ဆေသမုပ္ပါဒ်လို့ရပဲကွတ်တော့ဟောမိကွက်ရတဲ့ခန္ဓာ၅ပါးဒုက္ခသစ္စာအကြောင်းလားအကျိုးလားဟောသစ္စာတစ်ချီပါသစ္စာလဲဗမာလိုပြန်လိုက်ပါဦးဆေရကျိုးအမှန်အလိုလိုရတယ်လားအကြောင်းတရားအကြောင်းလားအကြောင်းတရားကိုကြည့်လိုက်တော့ဘယ်သူနဲ့ဘယ်သူပါလဲဒါဖြင့်သစ္စာလေးပါအမှန်တရားမသိတာကကဲဟောဘုံဒီကွာလိုချင်တာကအဲ့ဒီယောဂီတို့မနေ့ကဟောပြီးသားဖရာရှိမှကုသိုလ်ပြုတော့ဆူတောင်းနေရှင်၅ပြားအယုံကာမဂုဏ်နဲ့ဘုံဘဝကိုဆူတောင်းနေကြတာဗာတစ္ဆာပွားနေတာလေဟဲ့ဘုံကြီးအဲ့လိုညာထက်စီချင်တာပရိသတ်သမုပ္ပါဒ်သင်္ကန်းတော်တက်ပါရဲ့တရားတော်နာပါရဲ့ဟောတရားတက်နာပြီးရောဖရာရှိရောက်တဲ့အခါကျတော့ရှာကရှည်ဦးမယ်ဆိုရင်တော့တွားရောဗျာခဲနောက်ကတက္ကဓမ္မတွေဖရာရှိညာရှာရှည်ကြဦးမလားဘုသူရှိဖြေတာတော့ဘုန်းကြီးရှိရတာတချို့ကမတောင်းရရင်ကိုအော်မနေနိုင်ဘူးပေါ့အမလေးအခုမှဒီဘုန်းကြီးကလာပြောနေတာတဲ့တို့ပြန်စူတောင်းလေးကိုချက်ထားတာမနေချက်ထားရတာတဲ့ငယ်ကလေးကချက်ထားရတာတဲ့ဘယ်နဲ့သူတရားလေးတပွဲတလေးနာပြီးတော့မှဒါကြီးပယ်ရမယ်ဆိုပယ်နိုင်မှာဘူးတဲ့
မတောင်းရရင်ကိုဘသူကအတင်းတောင်းခိုင်းတာအဝိဇ္ဇာအဝိဇ္ဇာဘသူကတောင်းခိုင်းတာတော့အရှင်းမရှိတဲ့မျက်နှာနဲ့ဘသူကတောင်းတာတော့ယမန်မသိမယမန်မသိပေးမန်မပေးမန်ဆွတ်ဆွတ်ပြီးတော့ဘသူနဲ့ဘသူကတောင်းခိုင်းတာကိုယ့်ရှိလာတောင်းတဲ့ပုဂ္ဂိုလ်ကြတော့ဘလို့ပြောတော့တော်တော်လို့ပြောပါရဲ့။ဟောနောက်ကဓမ္မိုက်လေးကိုယ့်အိမ်ရှိလာပြီးတော့မှတောင်းနေတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လိုပြောရလဲ။ပရောင်းစားဟုတ်လား။ဟုတ်ပြီကိုယ့်အိမ်ရှိလာတောင်းတဲ့ပုဂ္ဂိုလ်တွေကြတော့ပရောင်းစား။ဟိုကတော့ဘာမှမရှိချာလို့တောင်းတာနော်။ကြောမွဲလူတန်းစားမလို့တောင်းရတယ်ပရောင်းစား။ဘယ်ပရောင်းစားလေးပေါ့ဗျာ။ဟုတ်လားမျက်နှာငယ်တဲ့ပရောင်းစားလေး။ထုံမှန်ကတော့ရွှေတွေငွေတွေအိုးတွေအိမ်တွေတိုက်တွေတာတွေဝင်းတွေခြံတွေမြေးတွေမြစ်တွေတားတွေသမီးတွေဟမ်ရင်းနေရထားတွေကားတွေအပြည့်အစုံရှိပါရဲ့ကနေဖျားရှိပါသားလို့ဘာသာလို့ဘာသာလို့တာလဲတောင်းတာမတောင်းတာတောင်းလားတောင်းပါဘူးဒါဖြင့်ကိုယ့်အရှိလာတောင်းတာတရားဥစားဆိုတော့ဖျားရှိသွားတောင်းတော့ဘာသာပါဘူးဟောဟိုကတော့ဘာမှမရှိတဲ့တရားဥစားလေတို့ကတော့ရှေပုံငွေပုံကတောင်းတယ်ဘာသာပါဘူးဟာဟဲ့ဟာတို့တရောင်းသားပြအောင်လုပ်တာဘယ်သူနဲ့ဘယ်သူလို့ဝိညာဉ်တရားပါဗျာနာနာပြောတင်နေတော့ဘယ်သူ့ကိုတော့ဝိညာဉ်တရားပါဗျာလောကရနဲ့ဆိုင်တယ်လားဆိုင်ပါဗျာပြောပြပြောပြဖနဲ့ဟဲ့မနဲ့ချစ်တမ်းမအောင်ရက်လူခဲခါတဲ့ရွှေဘုံငွေဘုံကတရောင်းသားပြအောင်လုပ်ပြဘယ်သူနဲ့ဘယ်သူလို့ဝိညာဉ်တရားပါဗျာအမေဒါကြောင့်ဘုရားကအမေဘုရားကနောက်တာဗျာဒါကြောင့်မသက်သာပြတာဟွန်းဒုက္ခသာတိပုဏ္ဏပုဏ္ဏဂဟကတ္တတိတ္တတိပုဏ္ဏကေဟနကဟတိသဗ္ဗတိမာတုကာပကဂဟကုတံဝိသင်္ကတံဝိသင်္ခာရကတ္တံစိတ်တံတဏ္ဏံခယမစ္စကဟဲ့တဏ္ဏမင်းငါနောက်ခါမြန်ဒီခန္ဓာကိုဆောက်ရမယ်မစိတ်ကုန်ကုန်နဲ့ဘုသူငေါ့တာဘုသူငေါ့တာပါဘုသူငေါ့တာတော့ဘုသူငေါ့တာပါဘုသူငေါ့တာပါဘုရားသူကဘာလုတ်ခိုင်းလို့တော့တရားသာပြအောင်လုတ်လို့ဒါကြောင့်မြတ်စွာဘုရားကဘာလို့ကလဲငေါ့တာသူယောဂီတွေသူ့ဘာလို့ရမှာတော့ငေါ့တာပါဘုရားငေါ့တာလားချော့တာလားချော့တာပါဘုရားဟမ်အဲ့ကြတော့ချော့ပြီသူကဟမ်စဉ်းစားပြအဲ့တော့အဝိဇ္ဇာနဲ့တဏှာပေါင်းပြီးတော့ဘုရားရှင်မတောင်းလားတောင်းလားတောင်းပါဘုရားဒါကြောင့်ဘုရားရှင်ကဒီရှေ့လျှောက်ကုသိုလ်ပေါင်းမှုလုပ်ပြီးတော့တုံးတခါတည်းလူဘဝနတ်ဘဝဗုဒ္ဓဘဝစည်းစိမ်အချင်းချင်းရားပြားစီဘုရားဆိုအဲ့ဒါဘာတစ္ဆာပွားတာလဲသမုဒိယသစ္စာကပွားရမှာလားပယ်ရမှာလားပယ်ရမှာပါဗျာဘုရားဘာလုပ်ခဲ့ပွားရပါဗျာဘာမတိလို့ပွားတာလဲသစ္စာမတိလို့ပွားတာမတိတာကဝိညာဉ်ပါဗျာပွားတာကသစ္စာပါဗျာဒီရားကရုပ်တွေရေမလေပွားတာညာရုပ်ရုံမုံတကုတ်ကုတ်ကမလေးပွားလေးကလည်းပါသေးမပေါ့လားပါလားဒါမလေအမျိုးမျိုးအစုံစုံလှည့်ပြီးတော့မှထည့်ပြီးတော့မှပွားနေကြတာရုပ်တွေအဲ့ဒါဘာသစ္စာပွားတာလဲသစ္စာပွားပွားတာမှာတစ်ချိန်နဲ့လားအချိန်ချင်းလားတစ်ချိန်ပါဗျာအချိန်ချင်းအဖမှာအထက်ထပွားကြလို့ဒီမှာအလွှာတဲ့ဟောတလုံးတိုးပြီခရစ်တက်သွားပြီလာပါဗျာဆူတောင်းတာတည်ရလားနေလိုက်လားနေလိုက်ပါဗျာနေလိုက်တော့ပါဗျာလာပါဗျာတစ်ချိန်နဲ့လားအချိန်ချင်းလားတစ်ချိန်ပါအချိန်ချင်းအဖမှာအထက်ထမှုပါတဲ့တော့အလွှာတစ်ချက်မှတစ်ချက်မှအချိန်ချင်းအဖမှာအထက်ထမှုပါတဲ့တော့လာပါဗျာအဲ့လုံးနေကြတဲ့အချိုးတရားလားအချောင်းတရားလားဘယ်တော့မှလုတ်ခဲ့တာလဲဒါကြောင့်ဘာအလွာတဲ့လဲအတိတ်အကြောင်းတလွာပြောပြောပါဦးအတိတ်ဆိုတာဟိုဘဝဒီဘဝဒီဘဝမယူနိုင်ဘူးနော်ယနေ့နဲ့စာရင်မနေရပါတော့အတိတ်ပါဘုရားဟုတ်ပြီနော်အခု3လပိုင်းနဲ့စာရင်2လပိုင်းကအတိတ်ပါဘုရား2လပိုင်းနဲ့စာရင်3လပိုင်းကအတိတ်ပါဘုရားဟော2006နဲ့စာရင်2005ကအတိတ်ပါဘုရားဒီလိုတလူပြောတာနော်ဒါနဲ့ကနေ့တစ္ဆာတိကွင်ရတာမနေ့ကမတိမနေ့ဟာအတိတ်မနေ့ကအတိတ်တို့ကတောင်းနေတယ်ဗျဟုတ်ပါဘူးဟုတ်ပါရဲ့လားဟုတ်ပါဘူးကနေ့တရားနာလို့ကနေ့တစ္ဆာတိရင်အော်ဒါသမုဒိယတစ္ဆာဆေးရချောင်းပွားနေတာပါလားလို့တိရင်တောင်းမလားတောင်းပါဘူးမတိရင်တောင်းပါဘူးအဲ့လိုတောင်းခဲ့တာတွေကလေပြန်စဉ်းစားကြည့်တဲ့ကိုဗုဒ္ဓဘာသာဖြစ်တဲ့တက္ကသိုလ်ဆောက်မှာတောင်းခဲ့တာတစ်ချိန်လားအချိန်ချင်းလားအချိန်ချင်းအဖမှာအထက်ထမှုပါတဲ့တော့ဟုတ်ပါဘူးအလွမ်းနော်ဒါပေမဲ့လောက်ခဲ့တဲ့မြတ်အလုပ်တွေအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဗျာ
ဟောဘယ်တော့ငါလွတ်ခဲ့တာတော့ဒါကြောင့်ဘာလွာတယ်လဲဘယ်အကြောင်းတလားဘသူကောင်းဆောင်ပြီးလွတ်ခဲ့တာလဲဟိုလွတ်တဲ့အလုပ်ကိုဟောအခုလို့စူတောင်းကြီးရှိနေတာသမုဒ္ဒရာသစ္စာကြီးကလားလို့အတိတ်ကအမှန်အတိုင်းစေရဲ့ကြောင့်အလုပ်ကြီးကလားလို့သိခဲ့ရလားမသိအောင်ပုံနာတာကအဲ့ဒီလိုသမုဒ္ဒရာသစ္စာအလုပ်ကိုလွတ်ရင်တတန္တရာလုံးကိုနာတိဒုက္ခကြီးရမှာပါလားလို့ဒုက္ခသစ္စာကိုအမှန်တိုင်းသိရလားသိရပါဘူးမသိအောင်ဘုရားဘုံသားရတော့ဝိညာဉ်ပါဘုရားသူကလက်ရှိရနေတဲ့ဒုက္ခကိုမသိအောင်ဘုံသားလဲဝိညာဉ်ကိုလုံနေတဲ့သူတောင်းရှိနေတဲ့အလုတ်ကိုဩဒါရီဟာလည်းပဲစိရဲ့ကြောင့်အလုတ်ကြီးပါလားလို့အမှန်တိုင်းမသိအောင်ဘုံသားရတယ်ဘယ်သူတော့ဝိညာဉ်ပါဘုရားဒါကြောင့်မလို့ယောဂီတို့ဘုန်းကြီးတို့ကအာဘောမလွန်ရဲပါဘူးဒွေမေပိတ်တော်ဝေအန္တာပပစိတေနနတ်တဝိတ္တပကတမေဒွေယောစာယံပါဠိရလာပြီနော်ကာမေတုကာမတုခံလိကာနုယောဘောအဲ့ဒါကမြန်မာလို့ဆိုရင်ငါးပြာအယုံကာမဂုဏ်ခံစားခြင်းနဲ့ဘုံဘဝကိုဆူတောင်းတဲ့လမ်းတည်းရှင်းမလားအဲ့ဒီလိုငါးပြာအယုံကာမဂုဏ်ခံစားခြင်းတော့ဘုံဘုံဒီဝရပါရစေလို့ဆူတောင်းနေကြတာလေတဲ့ဟီနောတဲ့ယုံညံ့နေကွာဟီနောဆိုတာဗါတယ်လေယုံညံ့ပါဘူးဗျာဘသူနဲ့ဘသူပေါင်းပြီးတောင်းတာလဲဝိညာဉ်ပါဗျာအဝိဇ္ဇာတရားကိုကောက်တော့မောဟတဏှာကိုတရားကိုကောက်တော့လောဘမောဟနဲ့လောဘကုသလားအကုသလားအကုသပါဗျာအကုသကမြင့်မြတ်တဲ့တရားလားယုံညံ့တဲ့တရားလားယုံညံ့တဲ့တရားပါဗျာအဲ့တော့ဒီတော့ယုံညံ့တယ်ကွာယောဂီတို့ကိုယုံညံ့တယ်လို့ပြောတာလားအဝိဇ္ဇာနဲ့တဏှာကိုပြောတာလားအဝိဇ္ဇာနဲ့တဏှာကိုပြောတာပါဗျာအကုသကိုမြင့်မြတ်တယ်လို့ဘယ်သူဟောရလဲဟဲ့ဟောရပါဗျာဘယ်သူမှမပြောရဘူးအကုသကိုမြင့်မြတ်တယ်လို့ဘယ်ဘုန်းကြီးမှမဟောရဘူးဒီတိုင်းပဲယောဂရီယောဂီတို့ကုသိုလ်ကောင်းမှုပြုရင်းကနေဖရာကြီးရွှေချိုင်းတာဘုံဘဝဆူတောင်းတာကိုမြင့်မြတ်တဲ့အလုပ်လို့ဘုန်းကြီးမပြောဘူးမှန်ပါပါဗျာရွှေချတာကမြင့်မြတ်တဲ့ဆူတောင်းတာကယုံညံ့တယ်ရွှေချတာကမြင့်မြတ်ပါလေဗျာဆူတောင်းတာကယုံညံ့ပါလေဗျာနိဗ္ဗာန်ကိုအာရုံပြုတဲ့အကြောင်းမဟုတ်ဘူးနိဗ္ဗာန်မဲ့ဖို့အတွက်ပြုလုပ်ပါတဲ့ဆိုရင်ဒါကောင်းပါလေအခုကဘုံဘဝအတွက်ပြစ္ဆုတ်မှလည်းစီပွားရေးတက်ချင်လို့တန္တရာမှလည်းစီပွားရေးတက်ချင်လို့ဆိုတော့မှလုံနေတဲ့အလုပ်တွေကမြင့်မြတ်တဲ့အလုပ်လားယုံညံ့တဲ့အလုပ်လားယုံညံ့တဲ့အလုပ်ပါဗျာအားလုံးရှင်းရလားဘယ်သူနဲ့ဘယ်သူကိန်းလုပ်တာလဲဝိညာဉ်ပါဗျာကိန်းလုပ်ပါဗျာကောင်းဆောင်တာကဝိညာဉ်ပါဗျာပြုလုပ်တာကဝိညာဉ်ပါဗျာအဝိဇ္ဇာပစ္စယဝိညာဉ်ပါဗျာအဲ့တော့လွတ်လိုက်တော့ယောဂရီဆွတ်တဲ့ပန်းကတ်ဖျားရွှေချရဲဆိုအကုသလားကုသလားကုသပါဗျာအဲ့တော့ကုသမလို့သူ့ကိုကုသကပုံညာကုသိုလ်ကပုံညာပါဗျာအဲ့တော့ဩကိုလုံနေတဲ့အလုတ်ကိုအဝိဇ္ဇာခေါင်းဆောင်တဲ့အလုတ်မှန်တယ်မြတ်စေရဲ့ချောင်းတမှုရသက်ဆိုင်ကြီးပါလားလို့အမှန်တိုင်းမတိပဲလုတ်တာမှန်တယ်မြတ်ကောင်းကောင်းလုတ်တာလားယဉ်လုတ်တာလားယဉ်လုတ်တာမတိပဲလုတ်တာမှန်တယ်မြတ်ယဉ်လုတ်တာမတိပဲလုတ်တာမှန်တယ်မြတ်ယဉ်လုတ်တာပါဗျာဒါကြောင့်မလို့မတိပဲလုတ်တာမှန်တယ်မြတ်ယဉ်လုတ်တာယဉ်လုတ်တာကိုပုံညာကကုသိုလ်အဘိကအလွန်အကျွံအဘိကဘာလဲလဲအလွန်အကျွံသင်္ကာရကယံလုတ်တာသင်္ကာရကဒါကြောင့်မလို့အလွန်အကျွံယံလုတ်တာအကုသိုလ်ကိုဘုန်းကြီးမပြောရသေးဘူးဒါဖြစ်လို့လေဒုဒကရမတွေကလူရင်ကြီးတွေလူသိမ်းမွေးတွေကိုချင်းစားတယ်မေတ္တာရှိတယ်ရိုင်းမင်းနဲ့ကိုညီတယ်ဒုဗုဒ္ဓဘာသာတွေကနှလုံးသားကလာပြီးသားဟုတ်ရဲ့လားအတိတ်ကကံနဲ့ကံရဲ့အကျိုးဘက်ကိုယုံကြည်ထားလို့ကောင်းတာလုပ်ရင်ကောင်းချုပ်ပေးမယ်မကောင်းတာလုပ်ရင်မကောင်းချုပ်ပေးမယ်ဆိုတော့ဟဲ့ဒီကမ္မတက္ကဒဉာဏ်ကလေးလောက်ကတော့အခြေခံလူတိုင်းမှာမရှိလားရှိသလားရှိတယ်ဒါကြောင့်မလို့လူရင်ကြီးတွေမလို့ဘုန်းကြီးကဒါကိုတိတိသားစကားတွေမလို့သိမပြောတော့ဘူးယောဂီတို့ဘုန်းကြီးတို့ဗုဒ္ဓဘာသာလို့ပြောပြီးတော့မှတသက်လုံးမသိကြတဲ့အသိလေးတွေလည်းပေးချင်တာကုသိုလ်လုံလုံနဲ့ကုသိုလ်ထဲမှာဘာတွေရောနာလဲအဲ့ဒါမသိဘဲနဲ့လွတ်တာကောင်းကောင်းလွတ်တာလားယဉ်လွတ်တာလားယဉ်လွတ်တာပါဗျာဒါကြောင့်ဆွတ်တော့တဲ့ပက္ကတာကကုသိုလ်အဲ့ဒါကိုယံလုတ်တာဘီဆိုတာအလွန်အကျွံသင်္ကာရဆိုတာယံလုတ်သင်္ကာရဆိုဘာလဲယံလုတ်ပါပါဒါကြောင့်နံပါတ်၁သင်္ကာရပြောရင်ပုံညာဘီသင်္ကာရဘာသင်္ကာရတော့ပုံညာဘီသင်္ကာရပါဗျာမြန်မာလိုပြန်ရင်ကုသိုလ်ကိုအလွန်ကျွံယံကဟဲ့လေကုသိုလ်ကိုအလွန်ကျွံယံပါဗျာပြန်ပြောပါဦးတစ်ခေါက်တော့ကုသိုလ်ကိုအလွန်ကျွံယံပါဗျာဘာမတိပဲနဲ့လုတ်တာလဲဝိညာဉ်ပါဗျာသစ္စာမတိပဲလုတ်တာလေဘာမတိပဲလုတ်တာလဲသစ္စာမတိပဲလုတ်တာဟုတ်သစ္စာမတိတာကဝိညာဉ်ပါဗျာပြုလုတ်တာကဝိညာဉ်ပါဗျာဝိညာဉ်ပစ္စယဝိညာဉ်ပါဗျာဘာသစ္စာပွားခဲ့တာဝိညာဉ်ပါဗျာ
အချိန်နဲ့လားအချိန်ချင်းလားဟုတ်ကဲ့များအချိုးလားအကြောင်းလားအကြောင်းပါဗျာဘယ်တော့ကလွတ်ခဲ့တာတော့ချမ်းသာကြောင်းလားဆင်းရဲကြောင်းလားအချိန်နဲ့လားအချိန်ချင်းလားအချိန်ချင်းအဖမအထက်တအတိတ်ကလွတ်ခဲ့လို့ဘာအလွာတဲ့လဲသူများလွတ်တာလားကိုယ်တိုင်လွတ်တာလားကိုယ်တိုင်လွတ်တာအဲ့ဒီလုတာကိုအမှန်တိုင်းမသိအောင်ဆင်းရဲချမ်းသာလို့မသိအောင်ဖုံးတာတာဘယ်သူပါလဲဘာကြောင့်မလို့အဝိဇ္ဇာဆိုတာမှတ်တာအလွာဆိုတာကနမတိအတိတ်ပဲကအချိန်ချင်းအဖန်ပန်အထက်ထက်တဲ့အလွာဆိုတာဘာလဲလေအချိန်ချင်းအဖန်ပန်အထက်ထက်ပါဗျာဒါတစ်ချက်မှနော်နောက်တစ်ချက်အတိတ်ပဲကအလွာဆိုတာကအဖုံးအပိအလွာဆိုတာဘာလဲလေအဖုံးအပိပါဗျာအလွာဆိုတာအဖုံးအပိအကွယ်အကာဒီလိုအတိတ်ပဲရတယ်ဟုတ်ကဲ့လားအလွာဆိုတာဘာလဲလေအဖုံးအပိအကွယ်အကာအဲ့တော့ဒီမှာလက်ကင်ွားကလေးနဲ့ယောဂရီဖုံးပိကွဲကအရာဝတ္ထုတစ်ခုကိုကွဲကထားမယ်ဆိုလို့ရှိရင်ဟဲ့ဒီပုံမလက်ကင်မှာဘာလေးပဲကင်တာကင်တာလက်ကင်ွားလေးနဲ့များကွဲထားမယ်အလွာလေးနဲ့များကွဲထားမယ်ဆိုဘာလေးကင်တာလဲဆိုဘယ်သူတိတိကျကျပြောနိုင်မလားပြောနိုင်ပါဘူးဗျာလက်ကင်များယောဂရီလက်ကင်ွားလေးကိုအဖုံးအပိအကွဲကကိုဖယ်လိုက်မယ်ဆိုလို့ရှိရင်တော့ဘာဆိုတာအမှန်အတိုင်းမသိအောင်လားသိရမလားသိပါပါဘူးအေးဒါကြောင့်မလို့အလွာဆိုတာမှတ်ထားအဖုံးအပိအကွဲအကာပြောပါရလေနမနဲ့အတိပ္ပယ်နော်နမတိအတိပ္ပယ်ကအချိန်ချင်းအဖန်ပန်အထထနမနဲ့အတိပ္ပယ်ကအပေါ်အပီးအကွဲအကာကိုလုံနေတဲ့အလုတ်ကိုချမ်းသာချောင်းမှမသိဆင်းရဲချောင်းမှမသိအောင်ဖုံးပြီးကွဲကာထားတာဘယ်သူတော်အမှန်လေးဘယ်သူတော်ဟုတ်တယ်ဒီမှာအဝိဇ္ဇာကဥဆောင်ပြီးတော့မှကာကွယ်ထားတာလीဟုတ်ရဲ့လားအဲ့တော့သူကဖုံးပြီးကာကွယ်ထားတာကိုလုံတဲ့အလုတ်ကောင်းကောင်းလုပ်မှမသိရမ်းလုပ်မှမသိချမ်းသာချောင်းမှမသိဆင်းရဲချောင်းမှမသိအောင်သူကဘာလုပ်ထားတာလို့ဟုတ်ပါပါဘုရားဟောကာကွယ်ထားတာဗျဖုံးပြထားတာဗျမှန်ပါပါဗျာဟုတ်ရဲ့လားအဲ့ဒါကြောင့်အဝိဇ္ဇာကောင်းဆောင်ပြီးဖုံးပြကာကွယ်ထားလို့တခြားလားအလွာလားမှန်ပါပါဗျာဒါကဘာအလွာလဲအတိတ်အကြောင်းတလွာကဲဒီနေ့တရားနာလိုက်ရတော့ယောဂီတို့အဲ့ဒီအလွာလေးကိုခွာကြည့်လိုက်တော့အတိတ်ကဘာသစ္စာပွားခဲ့တယ်လဲဘုရားဘုရားဘုရားပွားခဲ့တာလဲကုသိုလ်လို့ရင်ဘာလုပ်ခဲ့တာလဲဟဲ့သူတို့သိသွားကုသိုလ်လို့ရင်အာကုသိုလ်တွေထည့်ခဲ့တာကုသိုလ်တွေဘာတွေရောခဲ့တာလဲဒါဖြင့်အရက်သုံးစကားနဲ့ရင့်အောင်ပြောဆိုရင်ဖျားရှိမှရှာရှည်ခဲ့တာတဲ့တဲ့တာပြောဖျားရှိမှဘာလုပ်ခဲ့တာတော့ငါးပြန်အာယုံကာမဂုဏ်ကိုဆူတောင်းခဲ့တာမှန်သမျှဘာသက်သာပွားလာလဲဘုရားကအဲ့လိုကွာလို့ဟောသလားပဲလို့ဟောသလားပဲလို့ဟောတာ။ဘုရားကလည်းရဲရဲပြောရဲတယ်ကြ။ဟိနောမလုံနဲ့ညွတ်ညက်နေတယ်။ကာမောရွာသူသားငယ်တငယ်နတ်ဆတ်နတ်ကြီးတွက်လောက်ကလေးတွေဘုမတိဘာမတိလုံတဲ့လူလုံတဲ့အလုံးတဲ့။ယောဂီတွေကကလေးတွေလားလူကြီးတွေလား။လူကြီးတွေပါဗျာ။ဘယ်တော့ကဖြစ်သွား။ဘယ်တော့ကလူကြီးဖြစ်တာတော့။ဆန်းစားသစ္စာသစ္စာတိတဲ့အချိန်လူကြီးဖြစ်တယ်သစ္စာမတိတဲ့ဘုရားတကလည်းပဲမောင်ကျက်တွေကောင်းကောင်းဆောင်းတဲ့ကလေးလေတော့ကြရလားဒါကြောင့်ဟိနောကံမောပောထုတ်စနိကောအယူတွေလုတဲ့အလုံးတဲ့ဒါကြောင့်မလို့ပုတုဇနောအုံမတဲ့ကောလူတွေဟာဟောယူပေါ်ပေါ်ပုတုဇနောလူတွေဟာဟောဘုန်းကြီးတွေမပါဘူးဟုတ်လားဆိုတော့ကလူရယူပေါ်ပေါ်ပဲပါတယ်ဘုန်းကြီးတွေပါတယ်လို့တာပါလားမှန်ပါဗျာစဉ်းစားကြည့်ကြည့်ဗျာဒါအယူတွေလုတ်တဲ့အလုံးတဲ့ဟိနောဂါမောပုဒုသတိကအနာရိယောတဲ့မဖြူစင်တဲ့ပုံကိုယ်တွေလုတ်တဲ့အလုံးတဲ့အတိညာမဖြူစင်ဘူးတဲ့မှန်ပါဗျာတို့ကြရလားမှန်ပါအနတ္တသဟိတောတဲ့ဘာမှလည်းအနှစ်သာရမရှိတဲ့အလုံးတဲ့မှန်ပါဗျာရွတ်တဲ့ဓမ္မစကြာရွတ်လိုက်တာအိကျိုက်အမှန်ကောင်းနေတဲ့ပြိုင်ဟုတ်တယ်ပထမဒီအစ်စင်ကပထမရအောင်သာပြိုင်နေတယ်ပြိုင်နာကိုကသမုဒ္ဒသစ္စာပွားနေမှာပေါ့ဗျမသိပါဘူးခင်ဗျာစဉ်းစားစဉ်းစားဗျဟုတ်ကောရဲ့လားတချို့များရွတ်နေပြီဆိုတော့ဂုံတော်တွေပါတယ်ရွတ်တာတော့မှရွတ်ရွတ်ရွတ်တာမဟုတ်လက်လာပါလူချင်းပြီးရွတ်နေတာတွေမရှိလားရှိသလားဟုတ်ပါဘူးဒီကတာရွတ်လို့လက်လာပါပွားမယ်ဆိုဒီကတာမရွတ်တဲ့ပုဂ္ဂိုလ်တွေဘာလို့လဲချမ်းသာများလဲစဉ်းစားဒါတွေလည်းမရှိလားရှိသလားရှိပါရဲ့အဲ့တော့အတိတ်ကသမုဒိယသစ္စာကိုပွားခဲ့တာတစ်ချိန်ကလားအချိန်ချင်းလားတစ်ချိန်ပါဗျာအချိန်ချင်းအပမာအတတ်မဟုတ်ဘာလွာတယ်လဲအတိတ်အကြောင်းတလွာအတိတ်အကြောင်းတလွာကိုပွားခဲ့လို့ခဏိဘာ
ဘာအလွာရနေကလဲပစ္စုပန်အကျိုးတလွာပရိသတ်မောပလည်းချစ်ဘဲကွက်တော့ဘဲကွက်ခန္ဓာဘဏဘာတော့ချစ်ပါဘူးအတိတ်မှလားပစ္စုပန်မှလားခဲ့ရနေတာအကြောင်းလားအကျိုးလားခဲ့ရနေတဲ့အကျိုးကချစ်တဲ့ပေါင်းဘာသစ္စာလဲဒုက္ခသစ္စာသာချမ်းသာကျွလားဆင်းရဲကျွလားဆင်းရဲကျွပါဗျာခဲ့ဒါပြေယောဂီတို့ဆင်းရဲကျွအမှန်ရနေတာလည်းပြန်ချစ်လိုက်စမ်းခန္ဓာ၅ပါးအကြည့်ထုတ်လိုက်တော့ဘာနဲ့ပါလဲရုပ်နဲ့နာမ်ဘာနဲ့ပါလဲဘုရားခဲ့ကောင်းပြီဒါဖြင့်ကတိသားငယ်တမိငယ်ဤငယ်နမငယ်လေးဒီမှာအစအားလုံးသောမိခင်မခင်ကျေးဇူးရှင်တို့မှာရှိနေတာခန္ဓာ၅ပါးနော်ဘုရားအကြည့်ထုတ်တော့ဘာနဲ့ပါလဲဘုရားတရားလေးနာနေရင်သွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်ပြောရင်ဆိုရင်နဲ့ခန္ဓာကိုယ်ကမှလည်းပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောညင်တဲ့သဘောတောင့်တဲ့သဘောတင်းတဲ့သဘောကျင်တဲ့သဘောအောင့်တဲ့သဘောရတဲ့သဘောလှုပ်တဲ့သဘောပေါ်မှာပေါ်ရလားတကယ်ပေါ်ရလားပေါ်ပါရဲ့မပေါ်ရင်လည်းမပေါ်ဘူးလို့ညင်လိုက်စမ်းပေါ်ပါရဲ့ခန္ဓာကိုယ်ကပူတဲ့အေးတဲ့လှုပ်တဲ့ညင်တဲ့တောင့်တဲ့တင်းတဲ့ဖောက်ပြန်မှုလေးတွေခန္ဓာကိုယ်ကပြမှပြရလားပြပါရဲ့ဘုန်းကြီးကလေယောဂီတို့ကိုစမ်းမတက်လို့မမမိတာကိုဘုန်းကြီးကအဖြစ်မပြောဘူးဖုန်ကြီးအခုဟောနေတာကခန္ဓာပေါ်ဗာရအောင်လေခန္ဓာညာရအောင်နော်ခုပြစ်စင်နဲ့ကိုက်အောင်ဘုအလုံးမတက်နဲ့နဲတဲ့တရားတော်ကိုအရက်စကားနဲ့နားလဲအောင်တော့သင်နေတာမှန်ပါဗျာအဲ့ဒီခန္ဓာကိုယ်ထဲမှာရားတာအောင့်တာကျင်တာနာတာလေးပေါ်လာရင်လေယောဂီတို့နေရထိုင်ရတာခံစားရတာလေချမ်းသာကြလားဆင်းရဲကြလားဆင်းရဲပါဗျာဆင်းရဲလို့ရားရင်တော့တာပေါ့မှန်လားမှန်ပါဗျာဆင်းရဲလို့ညောင်းတော့ရှိတာပေါ့ကောင်းရင်ဘယ်သူမှမကုတ်ဘူးဘယ်သူမှရှုံမင်းနေပါအခုတော့ရတော့ကုတ်ညောင်းတော့ရှိတ်ပူတော့ပြောင်းဟုတ်ကောင်းရဲ့လားဟုတ်ပါဘူးဒါချမ်းသာလို့လားဆင်းရဲလို့လားဆင်းရဲလို့ပါဆင်းရဲတာကဒုက္ခဆင်းရဲတာကဒုက္ခပါဗျာမှန်တာကဒုက္ခပါဗျာဆင်းရဲတာကဒုက္ခပါဗျာမှန်တာကဒုက္ခပါဗျာခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဘူးပြီးတော့ဒီခန္ဓာကတော့ပုက္ကနဲ့ဧကနဲ့လုက္ကနဲ့ညင်္ဂနဲ့တောင်းနဲ့တင်းနဲ့ဘယ်ဓမ္မလေးပေါ်လာပေါ်လာတီးနေတာလားပြက်သွားတာပဲလားဒါပြန်ရောက်ကြတယ်အော်အခုသစ္စာမသိနောက်တွဲမှာနောက်ဆိုတာတခြားလားအနာဂတ်လားအနာဂတ်ပါဗျာတွဲမှာကဒုက္ခသစ္စာအကြောင်းလားအကျိုးလားအကျိုးပါဗျာဒါကြောင့်ဘာအလွာတဲ့လဲအနာဂတ်အကျိုးတလားဘာအလွာတဲ့လဲအနာဂတ်အကျိုးတလားဒီလိုနဲ့တန်ត្រာမှာအလွာဘယ်နှခုနဲ့လဲရလဲဘယ်နှခုနဲ့လဲရပါဗျာတို့ကြည့်တယ်ဘာအလွာတယ်လို့ဘယ်အကြောင်းတလားဒုက္ခသစ္စာအလွာလေးခုကိုအနှစ်ချုပ်ချာလာအကြောင်းနဲ့အကျိုးလားအကြောင်းနဲ့အကျိုးပါဗျာဒါဖြင့်အကြောင်းကချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဗျာဘာသစ္စာဘုရားသစ္စာပါဗျာအကျိုးကချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဗျာဘာသစ္စာဘုရားသစ္စာပါဗျာပြန်လွတ်တဲ့အကြောင်းကချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဗျာဘာသစ္စာဘုရားသစ္စာပါဗျာနောက်နာကရမယ့်အကျိုးကချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဗျာဘာသစ္စာဘုရားသစ္စာဘသူနဲ့ဘသူကြောင့်လဲရတာလဲအဝိဇ္ဇာနဲ့တဏ္ဍာငါးဆဝိုင်းဘယ်နေရာမှာတော့ဘာနှစ်ဖြာတဲ့လဲမူလနှစ်ဖြာကြောင့်သစ္စာဘယ်နှခုနဲ့လဲရသစ္စာဘယ်နှခုနဲ့လဲရယောဂရမမအောင်ဖုန်ကြီးမာတာဘာလဲလက်ကဒါမြန်သွားတာကိုမရဘူးဒီတတိကြီးတွေကတော်ပြီးသားနော်အကြာအမြင်ပွဲตาป่วยเหรอตาไม่ป่วยหรอกครับหอดแต่นี่เรียนไล่ตาตาออกเปลี่ยนตาหอดแต่ยกขึ้นมาตะแกอาจารย์เนี่ยหอดแต่เลยอกุบ้องนี่ฮ้อได้เตียก็ไม่จ๋าอูล่ะจ๋าครับจ๋าเลยจ๋าอ่ะจ๋าลุแล้วไม่เห็นเป็ดผีล่ะป้อเปียอกุสวายนี่ทอดปะเดตนาก็เลยหมอกปะไม่เหมียวอูล่ะจ๋าครับอ๋อจ๋าเลยจ๋าครับเรียนเลยครับตาเนี่ยยกขึ้นมาป่วยเลยตาไม่ป่วยหรอกครับဟုတ်ပြီအချားမြင်ပွက်ချားမှမြင်မှဟုတ်ကဲ့လားခဲကောင်းပြီဒါပြောလို့ရှိရင်ယောဂီတို့မှပြန်ကြည့်အဲ့တော့တတန္တရာလုံးကဘုန်းကြီးတို့ယောဂီတို့ကဆင်းရဲကြောင်းဆင်းရဲကြုံဆင်းရဲကြောင်းဆင်းရဲကြုံနဲ့လှည့်နေရတာဘယ်သူနဲ့ဘယ်သူကြောင်းဝိညာဉ်ဆင်းရဲကြောင်းဒါကြောင့်သင်္ခါကမူလနဲ့ပြာသစ္စာနဲ့ခုလေးခုအလွာအင်္ဂါ၁၂ပါးကြည့်အဝိဇ္ဇာသင်္ခါရအတိတ်အကြောင်းအင်္ဂါ၂ပါးကြောင့်ပစ္စုပန်အကျိုးအင်္ဂါဘယ်နှပါးရဒီသေးကနေအမှန်တိုင်းမကြည့်တဲ့အခါကျတော့ဟုတ်ပုံဒီဘဝလိုချင်တာကတဏှာမရမနေဆွဲလန်းတာကနောက်ဘုအားထုတ်တာကဒီဘဝပြန်လွတ်နေတာတွေမရှိလားရှိသလားဖခင်ကိုကိုးကွယ်ပြန်တော့လည်းပဲ
လတ်လာပါလူကြီးပြီးဘာမှအသိဉာဏ်မပါပဲကိုယ်ွယ်ထားတာဘာဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာသစ္စာအသိဉာဏ်ဘာမှမပါပဲကိုယ်ွယ်နေတာဘာဗုဒ္ဓဘာသာလတ်လာပါလူကြီးပြီးကိုယ်ွယ်နေတာကဘာအသိဉာဏ်မှမရှိဘူးဆိုတာကအသိဉာဏ်မရှိတာတခြားလားအဝိဇ္ဇာလားအဝိဇ္ဇာပါဗျာကုလဗုဒ္ဓဘာသာကိုတရားကိုကောက်ခေါင်းဆောင်တာကအဝိဇ္ဇာလာဘဗုဒ္ဓဘာသာကိုတရားကိုကောက်တော့တဏှာအဝိဇ္ဇာနဲ့တဏှာဗျာမှန်ပါပါဗျာရှင်းမလားရှင်းပါပြီတို့ကလည်းဘေးကြောက်လို့ကိုးကွယ်ဟောဖရာကိုဗာလဲလေဘေးကြောက်လို့ကိုးကွယ်တာဘေးကြောက်လို့ကိုးကွယ်တာကိုဘယဗုဒ္ဓဘာသာဘေးကြောက်လို့ကိုးကွယ်တာကိုဘာဗုဒ္ဓဘာသာလဲဘေးကြောက်လို့ကိုးကွယ်ကြအန္တရာယ်များกินမလားလို့ဟုတ်ကောင်းရဲ့လားအမလီအန္တရာယ်လေးกินအောင်လို့အမျိုးမျိုးလုပ်ပြီးတော့မှဟမ်ဖယားကိုကိုးကွယ်နေကြတာလေမရှိလားရှိလားရှိတာပဲအမလီဂါတာလေးရွတ်လာတော့မှအန္တရာယ်กินအောင်လို့ပထမ်းလေးပါလိမ့်မယ်အိုးအဲ့တော့ပြစရအိုးအာရမတ်ပြစရအဲ့ဒီကိစ္စဟမ်အုံနေခံပြီးတော့မှရွတ်နေတာလေမရှိလားရှိသလားရှိပါရဲ့ဗျာအုံဆိုတာဗာလဲအုံပြီးအုံဆိုတာအုံပေါ့ဟုတ်တယ်အုံတော့မရွတ်ဘူးလားရွတ်လားရှိပါရဲ့ဗျာအုံနေအောင်နေခံရတာအုံဆိုတာဗာလဲမသိရွတ်တာလေမှတ်တာအုံဆိုတာကလေရှင်ဝရဗိရှင်တို့ရဲ့မဟာဗြဟ္မာရဲ့ဆိုခဲ့ဟိန္ဒူဗြဟ္မဏဝါဒီတွေကိုးကွယ်တဲ့နာမည်ကြီးကိုရအောင်လို့သူတို့ယုံကြည်ထားတဲ့မဟာဗြဟ္မာရဲ့ရှင်ဝရဲ့ဗိရှင်ရဲ့မှန်လားနော်မဟာဗြဟ္မာရဲ့ရှင်ဝရဲ့ဗိရှင်ရဲ့သူတို့ကနာမည်ကြီးကိုရအောင်ဆိုအဲ့နာမည်ကြီးကိုရအောင်တဲ့ကခေါင်းဆောင်ဒီနာမည်ကြီး၃ယောက်ရဲ့ကိုယ်စလဲနာမည်ကြီးအုံးမှတ်ထားအဲ့နာမည်ကြီးကိုရအောင်ရဲ့ကိုယ်စလဲနာမည်ကဘာလဲလဲဟုတ်ပါဗျာအဲ့တော့ပဋ္ဌာန်းဒေသနာကိုဟောခဲ့တာသူများလားမြတ်စွာဘုရားလားဟုတ်ပါဗျာအုံဟေတုပစ္စယဆိုတာဒုဗျာကနောက်တာရအောင်နဗျာတွေကရှိတာကောင်းဆောင်ပြီးတင်ထားတဲ့ပြည့်ပဲမပေါလားပါလားပါတယ်ဗျဟမ်တချို့ကမြန်မာပြည်ဟိုမြန်မာပြည်ကပုဂ္ဂိုလ်တွေကအိန္ဒိယကိုသွားပြီးတော့ဖျားပူးတဲ့အခါကျတာလေအိန္ဒိယကဗုဒ္ဓကာယကတချို့အိမ်တွေကဖျားရဲ့ရက်တော်မှုပုံလေးတွေကိုခြေပြီးတော့မှရက်တော်မှုတွေအိမ်ရှိမှတို့လေးခြေထားတာဒီကမြန်မာပြည်ကတော့ဟဲ့ဘာလို့တာလို့အဲ့ဒါတော့အန္တရာယ်ကြီးအောင်လို့ကဲသူဘုရားရဲ့ရတ်တော်မှုပုံကိုအန္တရာယ်ကင်းအောင်လုပ်အဆောင်ချတာ။ဘာလို့ချတာ။အဆောင်ချတာ။အဲ့တော့မြန်မာပြည်ကတော့ဒိဋ္ဌိတွေသူဘုရားကိုအဆောင်ချတယ်တဲ့ဒိဋ္ဌိတွေတရားတော့သူများလက်ညှိုးထိုးပြီးတော့ပြန်လာ။ပြန်လာ။သူများလက်ညှိုးထိုးပြီးတော့ပြန်လာ။ပြန်လာတဲ့အခါကျသူများကိုလက်ညှိုးတစ်ချောင်းထိုးရင်ကိုယ့်ဘက်ကဘယ်နှချောင်းလဲ။မဟုတ်ဘူးမှာ၃ချောင်းလဲ။မှာ၃ချောင်းတော့သူများလက်ညှိုးတစ်ချောင်းနဲ့ထိုးတာ။ကိုယ်ဘက်ကဘယ်နှချောင်းလဲ။ဟုတ်ပါပါ။အဲ၃ချောင်းနဲ့မှာတစ်ချောင်းအောက်ဆိုင်ပြရတယ်။ဒါမှလက်မကအောက်ဆိုင်ထားပြီ။သူများလက်ညှိုးထိုးတာ3တန်းကိုကအောက်ဆိုင်နေပြီ။ဟမ်။စဉ်းစားကြည့်ဒိဋ္ဌိတွေတဲ့သူများပြ။ဟောမြန်မာပြည်ထဲပြန်ရောက်လာတဲ့အခါကျတော့ဟေတုပစ္စယတနင်္ဂရီတောင်းငါဆောင်မလာပြီလာပြီလာပြီ။ဟင်။အာရမဏပစ္စယတနင်္ဂလာတောင်းငါဆောင်ဟမ်။ဟိုကပုဂ္ဂိုလ်တွေကဖယားကိုအဆောင်ချတယ်ဒီကပုဂ္ဂိုလ်တွေကဖယားဟောတဲ့ပဋ္ဌာန်းတရားကိုအဆောင်ချတယ်ဟမ်ဟာညာအိတ်ကတော့အိတ်တိုင်းဘူးအုတ်ဖိတ်တယ်အုတ်မာတယ်အုတ်ဒီကအုတ်အုတ်ဒီခံပြီးရော့ဟာပြီးတဲ့အခါကျတော့တခါတည်းဟာတနင်္ဂနွေတောင်းကဆောင်တနင်္လာတောင်းကဆောင်အင်္ဂါတောင်းကဆောင်နဲ့ခြေစံပဋ္ဌာန်းနဲ့ဆက်လက်ပြီးစေကိုအဆောင်ချတာလေအဲ့ဒါအိတ်ခံပြီးအဆောင်ချလိုက်တာတော့ဒါချတာလေဘာချတာလဲဘာချတာလဲဘာဖြစ်လို့စီချအနေရကင်းအောင်လို့ဟုတ်ကောင်းရဲ့လားအနေရကင်းအောင်လို့စီမချောက်တာချလားချတယ်မဟုတ်ဆိုတော့ပြရပြောတယ်တကားကျွေဟိုတကားကျွေမဟုတ်ဆိုတော့ပြရခေါ်တာနော်ဖုံးကြတော့မဟုတ်ရင်မဟုတ်ဆိုတော့ပြောတာပြောပြမာနော်မဟုတ်ဆိုတော့ပြရပြောတာကိုပြောပြမာဖုံးကြတော့မပြောရဘူးဟုတ်မဟုတ်ဆိုတော့ဗျတကားကျွေရဲ့တကားကျွေတို့အိမ်မှာခွေးမွေးရတာရှိသလားတဲ့မေးတာအာတကားကျွေရှိပါတယ်ဗျာအဲ့တော့တကားကျွေတဲ့ခွေးအိတ်တာနဲ့တကားကျွေမြင်ဘူးသလားတဲ့ဒါမြင်မှုပါတယ်ဗျာတို့တကားဓမ္မတွေခွေးအိတ်တာမြင်ဘူးသလားမြင်ပါဗျာမြင်မှုလဲနော်မြင်မှုတော့ခွေးကအိတ်တော့မဟုတ်ဒီတိုင်းအိတ်လိုက်သလားမှန်ပါဗျာပါလို့မှန်ပါဗျာမလဲဘူးလားမှန်ပါဗျာဘယ်နှပတ်လောက်လဲ
သုံးပတ်လောက်မလဲဦးလားလဲအဲ့ကွဘာလုပ်တာလဲဟာဘယ်နဲ့စီချမှာတော့ဟာဟာအကုန်ရောကုန်ပြီဘယ်နဲ့စီချဖွေးတော့စီမချတာမှန်တယ်ဟဲ့ဝဲလဲလဲသူလည်းမလဲဦးလားလဲတလားဟာသူနဲ့ကောင်းနဲ့ပိုးကောင်းသွားကောင်းအန်ဒရီဝင်လာမှာဆိုလို့အန်ဒီလက်ကြည့်တဲ့အနေနဲ့မလဲဦးလားလဲတလားတို့ကဓမ္မတွေလည်းပဲအိတ်တဲ့ကကြရရိုးရိုးအိတ်လားအိတ်ပါဗျာ။အမိတ်လို့အိတ်တော့။စေသာအိတ်တော့ပဲဆိုလို့အဲ့ဒီပုံကူလေးပဲကြည့်လေ။ဖေတူပြီးတော့အာရဏစီမချောက်လားချလား။ဟုတ်ပါဗျာ။စီချာ။အန်ရကိအောင်လို့ဘာလို့တာလဲ။လက်။ဘောက်တာလဲ။အဲ့ဒါကိုဆရာပြရရမယ်တကာကျွေရီ။တကာကျတော့အိတ်တော့လည်းပဲ။ဘာသာခင်းတာလို့။ဘယ်လိုလဲ။တကာကျွေဖြီတာကတော့ဆရာဗျာမှန်လားဗျာဒီလိုတော့ခွေးဆက်ခင်းပြီးပါတယ်ဗျာတကာကျွေးရဖြီးရရှာတာကဲဩဆရာဗျာနဲ့တကာကျွေးသူ့ဆရာနဲ့သူ့တကာကတော့ဘလို့ဟောဟောမကြိုက်တာကြိုက်တလားကြိုက်တယ်တင်တယ်ရယ်ဆရာဗျာကသူ့ကိုသူ့တရသူ့ဟဲ့သူ့ဟာသူ့ဘလို့ပြောပြောတင်တယ်ဗျာဘုန်းကြီးတို့ကနေရာတကာတကာရကမတွေဒီလိုဆက်ခင်းနေတယ်လို့ပြောကောင်းမလားကောင်းပါဗျာဗျာဘုန်းကြီးတို့ကအဲ့လိုဟောရင်တင်တယ်လားတင်ပါတယ်ဗျာမလေးညောင်းညောင်းဝေးတယ်တင်ပါလေစဉ်းစားဗျာဆရာတော်ပြေကျော်ပါလားဆရာပါစဉ်းစားဗျာအန်ဒရယ်ကင်းကြီးလို့ဖရားကိုကိုးကွယ်တရားကိုကိုးကွယ်တန်ခါကိုကိုးကွယ်တဲ့ဗုဒ္ဓဘာသာကိုဘယဗုဒ္ဓဘာသာဘေးကြောင့်လို့ကိုးကွယ်ဘာကြောင့်လို့ကိုးကွယ်တာလဲဘေးကြောင့်လို့ကိုးကွယ်တာဗျာဘေးကြောင့်လို့ကိုးကွယ်တာဘယဗုဒ္ဓဘာသာအားလုံးကြားရလားတာပါဘယ်ဘေးကြောက်တာတခြားလားဒေါသလားဒေါသပါဗျာကဲတရားကိုကောက်တော့ဒေါသဗျာဒေါသဆိုကြတဲ့ကအကုသိုလ်ပဲဒေါသဆိုပါလေအကုသိုလ်ပါဗျာဒါကြောင့်မလို့ဖျားရှင်ကိုတော်မြတ်ကြီးလောကအလယ်ပွင့်လာတာလတ်လာတာပေါ်ဖို့ပွင့်လာမှာပေါ့အန္တရာယ်ကင်းဖို့ပွင့်လာမှာပေါ့သူကိုယ်တိုင်လည်းပဲကိုနာတွေကလွတ်အောင်မချိုးသောင်းလားကိုနာတွေကဂျန်နဲ့တတ္တဝါတွေကိုလည်းဘယ်ကလွတ်စေချင်တာလဲကိုနာတွေကလွတ်စေဘယ်ကလွတ်စေချင်တာလဲကိုနာတွေကလွတ်စေချင်တာပါဗျာဒါပြီးအဲ့ဒီကိုနာတွေကလွတ်စေချင်လို့သူကိုယ်တိုင်စူးစမ်းခဲ့တဲ့အပြင်ကိုနာတွေကတကယ်လွတ်ချင်တယ်ဆိုရင်ဒါတိအောင်လုပ်ရမယ်ဒါကြောင့်ပရိသတ်သမုပ္ပါဒေသနာတော်နဲ့အညီမြတ်စွာဘုရားက၄သင်္ချေနဲ့ကပ္ပန်းနဲ့ဖြစ်ခြင်းကတည်းကပါရမီနဲ့အဟုန်နဲ့တပိညုတညံတော်ကြီးနဲ့ကြည်စံ45ပါးကာလပတ်လုံးဘာတိအောင်ခေါ်သွားတာလဲသစ္စာတိမတခြားရမလားနိဗ္ဗာန်ရမလားဒါနဲ့နိဗ္ဗာန်မှာအိုချင်းအိုချင်းနာချင်းသိချင်းတွေရှိသေးရဲ့လားအိုနာတေတို့ရဲ့လွတ်ရသည်ဘာပါလဲနိဗ္ဗာန်အိုနာတေတို့ရဲ့လွတ်ရသည်ဘာလဲလဲဒါဖြစ်ရင်မေးတော့မယ်ဒုရကာဓမ္မတွေဗုဒ္ဓံ තර ဏံသစ္စာမိဖယားကိုဘာကြောင့်ကိုးကွယ်တာလဲလို့မေးရင်အိုနာတေလွတ်ရဖို့ပြတတ်လို့မြတ်စွာဘုရားဟာကိုးကွယ်ပါ၏အိုနာတေလွတ်ရဖို့ပြတတ်လို့မြတ်စွာဘုရားဟာကိုးကွယ်ပါ၏ပြောပါတယ်အိုနာတေလွတ်ရဖို့ပြတတ်လို့မြတ်စွာဘုရားဟာကိုးကွယ်ပါ၏โอนาติลุยาဆိုတာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနိဗ္ဗာန်လမ်းကြောင်းကျင့်နေတာတခြားလားမက္ကင်လားမက္ကင်ပါဗျာကဲဒီမက္ကင်ကျင့်စဉ်တရားနိနာနဲ့ပြပေးတာခရိယာမှာရှိပါလားရှိပါဗျာအစ္စလာမ်မှာရှိပါဗျာဂျိမ်းမှာရှိပါဗျာမဟာမေရင်မှာရှိပါဗျာဒါနဲ့လတ်လာတာအတွက်ကိုးကွယ်တာဟုတ်ရလားဟုတ်ပါဗျာအန္တရာယ်ကင်းဖို့ကိုးကွယ်တာကဟုတ်ရလားဟုတ်ပါဗျာဒါဖြင့်အထက်တန်းစားဗုဒ္ဓဘာသာတွေကိုးကွယ်ခြင်းသည်ညစွာဘုရားကဘာကြောင့်ကိုးကွယ်တာလဲလို့မေး။အိုနာတိလွရလမ်းကိုပြတတ်လို့ညစွာဘုရားအားကိုးကွယ်ပါ၏။ဒါပြောမယ်။တစ်ချက်မှတော့အိုနာတိလွရလမ်းကိုပြတတ်တော်ကြောင့်ညစွာဘုရားအားကိုးကွယ်ပါ၏။โอนาติลุยาติตะชาลานิพพานล่ะนิพพานครับไอ้ลุยาลั้นเซนน่ะตะชาลาแมกเกนล่ะแมกเกนครับอ๋อแมกเกนဆိုတာကตะชาลาทิสาล่ะทิสาครับဒီလိုခန္ဓာညာရအောင်จิตมาก็เลยเองဘယ်ကลွတ်มาတယ်လဲโอนาติကลွတ်มาโอนาติတို့ရဲ့ลุยาကြီးอ่ะသိရတယ်ตะชาลานิพพานล่ะนิพพานครับဒါကြောင့်မလို့တစ်ခေါက်ပြန်ပြန်မြတ်စွာဘုရားကိုဘာကြောင့်ကိုးကွယ်ရတာလဲโอนาติลุยาลั้นကိုပြတ်ညစွာဘုရားအားကိုးကွယ်ပါ၏
အခုဘုန်းကြီးဟောနေတာခုနှစ်ရက်တည်းပရိသတ်သမဂ္ဂကိုအခြေခံသင်္ဍန်းနဲ့တကွာသင်တရားလို့ဘုန်းကြီးရဲ့အာဘောအာဝဇံရှိတယ်လို့ဘုန်းကြီးမပေးနိုင်ဘူးချိန်ပြီးတော့ဟောရတယ်နော်အဲ့ဒီအဘိဓမ္မာအပြည့်အစုံအလုံးအလောက်အစင်အနှက်ဓမ္မရတ္တတွေကတော့ဘုန်းကြီးတို့ရေးထားပြီးပါပြီဗုဒ္ဓဘာသာ၅မျိုးနဲ့တစ္ဆာ၄ပါးတရားတော့ဆိုတော့စာအုပ်ထဲမှာအပြည့်အစုံပါပါတယ်တစ်ချိန်နဲ့တစ်ချီနဲ့တော့မှတ်မိခြင်းမလဲမှတ်မိမယ်အဲ့ဒီစာအုပ်ကိုအချိန်ချင်းဖတ်လိုက်လို့ရှိရင်ဒီမှာလက်သင်္ဍန်းကတက်တာစာအုပ်ကလေးလက်ပြန်ပြန်ပြီးတော့ဖတ်လိုက်မယ်ဆိုရင်ယောဂိတို့ကအထက်တန်းစားဗုဒ္ဓဘာသာကောင်းတယောက်ဖြစ်သွားလိမ့်မယ်လို့မှတ်ရမယ်နော်ကောင်းပြီတရားတော်ကိုဘာကြောင့်ကိုးကွယ်ရလဲလို့မိခဲ့လို့ရှိရင်ဟုတ်ပြီနော်တရားတော်ကိုဘာကြောင့်ကိုးကွယ်ရလဲလို့မိဓမ္မံတရဏံကိစ္ဆာမိဓမ္မံတရားတော်ကိုတရဏံကိုးကွယ်ရဟူရဲ့ကိစ္ဆာမိစိက္ခမဤတရားတော်ကိုဘာကြောင့်ကိုးကွယ်တယ်လဲလို့မေး။အိုနာတိလွတ်ရာကိုပို့ဆောင်နိုင်လို့။ဟာ။အိုနာတိလွတ်ရာလမ်းကိုပို့ဆောင်နိုင်လို့။ဟုတ်လား။အိုနာတိလွတ်ရာဒီတခြားလားနိဗ္ဗာန်လား။နိဗ္ဗာန်ပါဗျာ။အဲအဲ့ဒီနိဗ္ဗာန်ကိုမရောက်ရအောင်ပို့မှာကပုဂ္ဂိုလ်ကပို့မှာမဟုတ်တရားကပို့မှာ။ဘယ်သူကပို့မှာလဲ။အဲ့ဒီတရားဆိုတာတခြားလားသစ္စာတရားလား။သစ္စာတရားဆိုတာကယောဂီတို့ခွင့်တို့ဝိနတ်မှာကိန်းလာတဲ့ခန္ဓာအရှိဖြစ်ပြက်ဉာဏ်သိမယ်အဲ့ဒီမက်ကင်ဆိုတဲ့ဓမ္မကတခြားကိုပို့မှလားနိဗ္ဗာန်ကိုပို့မှလားနိဗ္ဗာန်မှာအိုနာတိရှိရလားရှိပါဘူးအိုနာတိတို့ရဲ့လွတ်ရခြင်းဟာတရားတွေပါပါလေနိဗ္ဗာန်ပါနိဗ္ဗာန်သွားခြင်းဘယ်လမ်းကသွားရမယ်မက်ကင်လမ်းကသွားရမယ်ဟုတ်ပြီဘယ်လမ်းကသွားရမယ်ဒါလေမက်ကင်ဆိုတာပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဗျာမက်ကင်ဆိုတာပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဗျာဓမ္မဒါလေဒုက္ခဓမ္မလေးနိဗ္ဗာန်သွားခြင်းမက်ကင်လမ်းကသွားအဲ့ဒီမက်ကင်လမ်းလေးနဲ့ကျင့်သုံးနိုင်အောင်လို့မြတ်စွာဘုရားကအသေးစိတ်ဝိပဿနာရှုလို့မပေးဘူးလားပေးသလားပေးပါဗျာအေးဒါကြောင့်မလို့ဟဲ့ဒီတရားတော်ကိုဘာကြောင့်ကိုးကွယ်ရတာလဲဒီတရားကိုဘာကြောင့်အားကိုးရတာလဲဒီတရားတွေဘာကြောင့်နာကြားရတာလဲဒီတရားတွေဘာကြောင့်အားထုတ်ရတာလဲဒီအကျင့်တွေဘာကြောင့်ကျင့်ရတာလဲဘယ်လိုလာမလဲနော်မှန်ပါဗျာဒါဖြစ်လို့ဒီတရားတွေနာတာလဲလို့မေးအိုနာတဲ့လွတ်ရဖို့ပို့နိုင်လို့ဒီတရားကိုသူနာတယ်မှန်ပါဗျာကျန်တဲ့ခရစ်ယာန်အစ္စလာမ်ရဲ့တရားတွေအိုနာတိပို့နိုင်တယ်လို့ကထုံးစံရှိပါဘူးဗျာ။ဒါနတိလာသမထကအိုနာတိလွတ်ရကိုပို့နိုင်တယ်လို့ထုံးစံရှိပါဘူးဗျာ။အိုနာတိကိုလွတ်အောင်ပို့နိုင်တာဒီတရားလားတစ္ဆာလားရှိပါပါဗျာ။တစ္ဆာတရားဘာတရားတော့ရှိပါဘူးဗျာ။ဘာတရားတော့တစ္ဆာတရားပါဗျာ။ဘယ်လိုဝါရမဲ့တစ္ဆာကတခြားလားမက္ကတစ္ဆာလားရှိပါဘူးဗျာ။ဟောမက္ကတစ္ဆာလမ်းကသွားမှဒါလည်းအိုနာတိလွတ်မယ်ပါပါဗျာဒါနဲ့နိဗ္ဗာန်ရောက်ခြင်းဘယ်လမ်းကသွားရမလဲဟုတ်တယ်မက္ကလန်ကသွားရမယ်ဩနာတိလွတ်ခြင်းရဲ့ဘယ်လမ်းကသွားရမလဲပါပါဗျာမက္ကဆိုတာပုဂ္ဂိုလ်တ attva လားဓမ္မလားပါပါဗျာဒါကြောင့်မလို့ဒုဒကဓမ္မတွေတရားတော်ကိုဘာကြောင့်ကိုယ်ွယ်တယ်လဲလို့မေးရင်ဩနာတိလွတ်ရာကိုပို့ဆောင်နိုင်လို့တရားတော်ကိုကိုးကွယ်ပါ၏ပြောပါတယ်လေဩနာတိလွတ်ရာလံကိုပို့ဆောင်နိုင်လို့တရားတော်ကိုကိုးကွယ်ပါ၏ဗုဒ္ဓံတရဏံသစ္စာမိစုနေယုံနဲ့တရားကိုးကွယ်ရအစိတ်ရောက်ပါလားဗုဒ္ဓံတရဏံသစ္စာမိစုနေယုံနဲ့တရားကိုးကွယ်ရအစိတ်ရောက်ပါလားဒါဖြင့်တရားကိုးကွယ်ရအစိတ်ရောက်တဲ့ဆိုတာခန္ဓာဘောပါရအောင်လုံးမလဲအလုံးသဘောကျရဲ့လားရပါပြီဗျာမြန်မြန်ရှင်းလို့ရှင်းရဲ့လားရှင်းပါပြီကဲဘယ်နှချက်ရှိသွားလဲတော့နှစ်ချက်ဒီအတုအယောင်ဖြစ်တဲ့ကုလာလာပါဘုရားကလည်းရှင်းပေးတယ်အစ်စ်အမှန်ဖြစ်အောင်လည်းသင်ပေးတယ်တစ်ဖက်သက်ဘုန်းကြီးမဟောဘူးနော်မှန်နေတဲ့သမုဒိယတစ္ဆာကိုလည်းရှင်းပေးတယ်မှန်ကန်တဲ့မက္ကတစ္ဆာလမ်းကိုရောက်အောင်လည်းသင်ပေးတယ်အားလုံးရှင်းပြီနော်ဒါဖြင့်တန်ငါတော်ကိုဘာကြောင့်ကိုးကွယ်တယ်လဲလို့မေးခဲ့ရင်အတေလူရတရားတော်ကိုစောင့်ထားနိုင်လို့တန်ငါတော်ကိုကိုးကွယ်ပါ၏ဒီကြမ်းမထားအတ္တိလယတရားတော်ကိုဆောင်ထားနိုင်လို့တန်ခါတော်ကိုကိုးကွယ်ပါ၏။အဲ့ဒီသစ္စာတရားဆိုတာတခြားတရားလားအတ္တိလွတ်တဲ့တရားလား။အတ္တိလွတ်တဲ့တရားပါဗျာ။အဲ့ဒီအတ္တိလွတ်တဲ့တရားတွေဒီကနေ့အထိအရှိခတ်တည်တတ်နေအောင်ဘုရားကထိန်းထားတာလေ။ဟုတ်ပါဘူးဗျာ။ဒီကဘုရားတို့မန်းရှိမြို့တော်မှာ
ပရိယတိဝန်ဆောင်တန်ဃာရောအရှင်သူမြတ်တိပရိပတ်တိဝန်ဆောင်တန်ဃာရောအရှင်သူမြတ်တိမရှိလားရှိမလားရှိပါဗျာဒီတန်ဃာတွေကဆောင်ထားလို့ဒီတန်ဃာတွေကြိုးစားလို့တို့ဒီကနေ့နိဗ္ဗာန်ရောက်အောင်တရားတွေနာခွင့်ရတာပေါ့မှန်ပါဗျာတို့ဒီကနေ့အမှန်တိုက်ပုတ်ပွင့်လေးလေးသိခွင့်ရတာပေါ့မှန်ပါဗျာဘုသူ့ရဲ့ကျေးဇူးလေမှန်ပါဗျာကျေးဇူးပါဗျာအဲ့ဒီအတိညာဉ်တွေခရစ်ယာန်ဘုန်းကြီးပေးနိုင်လားပေးနိုင်ပါဗျာအစ္စလမ်ဘုန်းကြီးပေးနိုင်လားပေးနိုင်ပါဗျာဆောလောင်းယုံနဲ့ရလားမရပါဘူးဗျာတိလာဆောက်တည်ယုံနဲ့ရလားမရပါဘူးဗျာတမထပွားယုံနဲ့ရလားမရပါဘူးဗျာဒါပြောမိတာဗျာရှင်းမလားအေးဒါကြောင့်မလို့ရောက်တယ်တရားတော်ဆိုရင်မက်ကင်နေရာမှာကိလေသာမာရတော်နိဗ္ဗာန်ကိစ္စတိတိမက်ကောကိလေသာသမှုရာတစ္ဆာဆိုတဲ့အာဒီဘက်ကကုလလာဘဘယဆိုတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာကိုမာရတောပေတ္တတဤနိဗ္ဗာန်အောနာတိလေရပြတဲ့နိဗ္ဗာန်ကိုကိစ္စတိပို့ဆောင်တတ်ဤဣတိတဓမ္မထောကြောင့်မဂောမဏီဤကိလေသာကိုပေတ္တပြီအောနာတိလေရပြတဲ့နိဗ္ဗာန်ကိုပို့ဆောင်နိုင်လို့ဘာခေါ်တာလဲမက်ခေါ်တာမက်ဆိုတာပုဂ္ဂိုလ်တရားလားဓမ္မလားဟုတ်ပါဘူးဟာဒါဖြင့်အဲ့ဒီဓမ္မလေးရင်နဲ့ကြိတ်အောင်ဆူတောင်းနိုင်ရမလားတရားလေးနားနေနဲ့ရမလားဒါနဲ့ခန္ဓာပေါ်ဗာရအောင်လုပ်ရမယ်လက်လိုက်တော့ခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဟုတ်ဖြစ်ပြက်ကဗာသစ္စာဟောတိတဲ့ဉာဏ်ကတိလိုက်တော့ဖျားစကားနားထောင်ရတယ်မရဘူးလားဟောဖျားစင်စစ်လဲဝင်နေကြင်ရမရဘူးလားတရားတော့လည်းမကိမ်းဘူးလားဟောဒီအသိဉာဏ်တွေရတာတခြားရဲ့ကျေးဇူးလားတန်ဃာတွေရဲ့ကျေးဇူးလားကျေးဇူးပါဗျာအဲ့တော့ဒီလိုလုံလိုက်တော့ဖြစ်ပြက်မဲ့ခိုက်တဲ့အလုတ်သစ္စာတရားနာတဲ့အလုတ်ဒီမကောင်းတဲ့အလုတ်လားကောင်းတဲ့အလုတ်လားကောင်းတဲ့အလုတ်ပါဗျာအဲ့တော့သစ္စာတရားနာတဲ့အလုတ်ဒီကိလေသာပွားတဲ့အလုတ်လားကိလေသာပယ်တဲ့အလုတ်လားကိလေသာပယ်တဲ့အလုတ်ပါဗျာဒါကြောင့်တောထံကိလေသာဟိတတိတိတံကောနည်းနည်းတော့နှစ်ပါးမယ်နော်တန်တောထံကိလေသာဟိတတိတိတံကောတန်တောထံကောင်းသောမောသာကိတေသေးလောဘဒေါသမောဟဆိုတဲ့ကုလလာပဗယအောက်တန်သာဗုဒ္ဓဘာသာသုံးမျိုးတို့ကိုဟိတတိပေတ္တပါဤဟာတကြမှာတော့နော်သံတုထံကောင်းသောမောသာကိလေသာလောဘဒေါသမောဟသုရသမုဒ္ဒသကိလေသာကိုဟေသတိပတတ္တိဣတိတတမထို့ကြောင့်တန်ခေါနံဃာမိကိလေသာကိုပယ်တတ်သောကြောင့်တန်ဃာတဲ့ကိလေသာကိုပယ်တတ်သောကြောင့်ဗာရလေအဲ့တော့ကိလေသာကိုပယ်တတ်နိုင်ပါတဲ့တခြားကလွတ်မလာဩနာတိကလွတ်မလာဩနာတိကလွတ်ပါဘူးအဲ့ဒီဩနာတိကလွတ်အောင်ကိလေသာကိုပယ်တတ်ကြောင်းဖြစ်တဲ့တရားတော်ကိုဘယ်သူတွေကစောင့်ထားတာလဲ။တဏ္ဍာတွေကစောင့်ထားတာ။ဘယ်သူတွေကစောင့်ထားတာလဲ။ဟောအဲ့ဒီကရမတဏ္ဍာကိုကူးပွေရချူနဲ့တာ။ဩငါတို့ကိုမတည်တည်တဲ့အတိတွေမှားနေတဲ့အယူဝါဒတွေအမှန်ရအောင်ဟုတ်ရဲ့လား။မှန်ပါဗျာ။မေတ္တာတွေပေါ်အရှိယနာရှိတော်အနန္တဆက်ကြဝလာအနန္တတတဝါတို့ပေးရခသိကင်းနိုင်ကြပါစေမှားနေတဲ့အယူကတော့မပြင်းပေးအလကားချောက်အောင်နေတာလူတွေအယူမှားနေတာကြတော့မပြင်းပေးဘူးချမ်းသာပါစေချမ်းသာပါစေတော့အသိခွာအောင်နေတယ်ဒါကြောင့်ရာဂမေတ္တာရဝင်စေတိမေတ္တာလိုလိုနဲ့ရာဂတွေဝင်နေကြပြီကိုလက်လာပါပေါ်ဖို့အတွက်စကားကိုရေးချိုလို့တော့ရေးချိုလေးကိုတုံးနေကြလူတွေမှားနေတာကိုရဲရဲတောက်အမှန်ပြအောင်မပြင်းပေးရကြဘူးဗျာပေါ်ကြရလားအေးဒါကြောင့်လည်းရောက်တယ်လူတွေမှားနေတာကိုရရတောက်အောင်ပြင်ချင်လို့ဒီကနေ့တည်ထားတာခရီးဘယ်နဲ့မြောက်ပြီလဲမနေ့ကပြင်တော့မှာမနေ့ကပြင်တော့မှာမှားနေတဲ့အယူဝါဒတွေကိုမနေ့ကပြင်တော့မှာပေါ်ကြရလားအဲ့တော့ဒီလောက်မြင့်မြတ်နေတဲ့တရားတွေရပြီးရုံညံ့တဲ့တရားကိုတို့ကဘာလုပ်ရမလဲတည်ရမှာအားလို့သဘောကျရလားအေးအေးအေးဒါကြောင့်မလို့ရောက်တော့မေတ္တာအစစ်ဆိုတာကလူတွေမသိတာကိုသိအောင်သင်ပေးတာမှမေတ္တာဆေလူတွေမသိလို့မှားနေတဲ့အမှားကိုအမှန်ရအောင်ပြင်ပေးတာကမေတ္တာအစေရှင်းပြီနော်အားလို့သဘောကျပြီနော်အဲ့ဒီလိုလေးသိလိုက်တဲ့အခါကျတော့အော်တစ္ဆာဆိုက်လိုက်တဲ့အချိန်ကျမှဖခင်ကလည်းတစ္ဆာသိအောင်လုပ်လို့ပြောလို့တို့ကလည်းတစ္ဆာကိုတကယ်သိပြီဆိုရင်ဖခင်စကားနားထောင်ရလည်းမရဘူးလားအဲ့ဒီကြရမှာမြင်မလို့ရှင်းမလို့ဝင်မလို့နှလုံးသားကြရမှာဘာဖခင်ပွင့်တာညာဖခင်ပွင့်တာအဲ့ဒီနှလုံးသားထဲမှာဖခင်တည်ပြီးလိုက်တာမှန်ပါဗျာဟေးဘာဖခင်လဲဟေးညာဖခင်
ဒီကနေ့နားတဲ့တရားကတခြားတရားလားသစ္စာတရားလားသစ္စာတရားပါဘုရားဟုတ်သစ္စာတိလိုက်တော့ကြည်စံ body ညာနတ္တသယဟောတုသစ္စာတိရ body ညာဤသစ္စာယအတ္တပန္နိဟောတုဖြစ်ပါစေဆိုတဲ့အတိုင်းဘုသစ္စာကြီးပိုင်ပိုင်နဲ့တိကမရဘူးလားရပါပြီဗျာကြည်စံဓမ္မဓမ္မန္တရဏသစ္စာကြီးဗျာရှင်းမလားအခုလို့တိခွင့်ရတာဘုသူရဲ့ကျေးဇူးလေဟောတန်ဃာရဲ့တန်ဖို့တဲကြီးပါလားဆိုဒီကနေ့မှတိခွင့်ရတာမှန်ပါဗျာဒုက္ခအရင်ကတန်ဃာဆိုကတော့နဲ့ပင်ကဓာအောင်မိတာမှန်ပါဗျာရှင်းမလားအမှန်တော့ရုပ်ကိလေသာကိုပယ်တတ်တဲ့အလုတ်ကိုလုံနိုင်မှာပါတော့တန်ဃာရှင်းမလားအားလုံးသဘောကျရဲ့လားမှန်ပါဗျာအဲ့လိုယောဂိတွေအထက်တန်းကြတဲ့သစ္စာတိမှတာလေအောက်တန်းကြတဲ့ကုလာလာဘဘယားဆိုတဲ့အဲ့ဒီအောက်တန်းကြတဲ့ဗုဒ္ဓဘာသာသုံးမျိုးလက်ကပါဖြစ်မှလဲရောက်သွားမှာအဲ့ဒီကြပါတို့ကအထက်တန်းကြတဲ့ဗုဒ္ဓဘာသာဖြစ်မှာပေါ့ရှင်းမလားအဲ့အောက်တန်းကြတဲ့ဗုဒ္ဓဘာသာဆင်းကလွတ်ခြင်းအထက်တန်းကြတဲ့ဗုဒ္ဓဘာသာဖြစ်ချင်ရင်ခန္ဓာပေါ်ပါရအောင်လို့ရတယ်ကဲလွတ်လိုက်တော့ခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဖြစ်ပြက်ကဘာတစ္ဆာဘုရားတစ္ဆာပါဗျာသိတဲ့ဉာဏ်ကလွတ်သွားတဲ့ကုလလာဘဗယတွေကသမှုတရားတွေရဲ့ချုပ်ရညင်ရတရားကသစ္စာဘယ်နှချက်အဲ့တော့သစ္စာလက်ချက်စိုက်ရင်တို့ကအကောင်းစားဗုဒ္ဓဘာသာမဖြူလားဖြစ်မလားဒီကကြောင့်ကတိဟောလိုက်တဲ့ကုလလာဘဗယသုံးမျိုးရှိပါပြီနော်ကျန်တဲ့ဗုဒ္ဓဘာသာဘယ်နှမျိုးကျန်လဲနှမျိုးကျန်တယ်နောက်ထပ်တရားကလည်းဘယ်နည်းကျန်နေတော့အဲ့အဲ့ဒီတဲကလည်းအထက်တန်းစားဗုဒ္ဓဘာသာတို့ပယ်ရမယ်ကိလေသာတွေအယူအဆတွေကိုမနှက်ပြန်ချမှဆက်ဟောကြတော့ကဲခဏိတော့နိုင်စီတော့ကြအောင်ဆိုဗျာ